မင်္ဂလာပါရှင်ဒီပပီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်စကိုင်းတိုင်းချင်းနှင်းမြစ်အထက်ပိုင်းကနေဆုံဆင်းလာတဲ့ရေရင်73စီးကိုကနေမြို့နယ်အလွန်မှာစက်တင်ဘာလ22ရက်မနေ့ပိုင်းကပြည်သူ့ကာကွယ်ရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ကြောက်လုံးကြီးပြည်သူ့ကာကွယ်ရေးအဖွဲ့ KLG PDF အဖွဲ့စီကတီးရပါတယ်အထက်ကနေစုံလာတဲ့စစ်ကောင်စီထောက်ပို့သင်္ဘောတွေကိုနေရာ3နေရာခွဲပြီးကန်နဘေးကနေစောင့်ဆိုင်ပြီးပြစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်သင်္ဘောပေါ်လိုက်ပါလာတဲ့စစ်ကောင်စီတပ်ဖွဲ့တွေထိမှန်သေးဆုံးတာရှိနိုင်တယ်လို့ကြောက်လုံးကြီးပြည်သူ့ကာကွယ်ရေးအဖွဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူက DPP ကိုပြောပါတယ်ပြစ်ခတ်တိုက်ခိုက်မှုကိုရေးမပင်ခရိုင်တပ်ရင်း21 22 23ကြောက်လုံးကြီး PDF အဖွဲ့နဲ့ကနေရင်မပင်စလင်းကြီးပလဲတမဟာအဖွဲနဲ့ဒေသခံပြည်သူကာကွယ်အဖွဲပကဖမဟာမိတ်ပူပေါင်းအဖွဲတို့ကပြစ်ခတ်တိုက်ခိုက်ခဲ့တာလို့ကြောက်လုံးကြီး KLG PDF အဖွဲကထုတ်ပြန်ပါတယ်အဲ့ဒီပြစ်ခတ်တိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဘက်ကထိခိုက်သေးဆုံးမှုကိုမသိရှိရသေးတဲ့အပြင် DPP အနေနဲ့အသေးချာတည်မပြုံနိုင်သေးပါဘူးရှင်စစ်ကောင်စီကမြင့်တက်နေတဲ့နိုင်ငံသားငွေနဲ့ကုန်စည်နှုန်းကိုထိန်းချုပ်ဖို့ဒုတိယဘူကျုပ်ကြီးမိုးမြင့်ထွန်းအပါအဝင်ဘူကျုပ်တချို့ကိုဖမ်းဆီးစစ်ဆေးနေပါတယ်စစ်ကောင်စီရဲ့လှုပ်ဆောင်ချက်တွေဟာရေတိုမှာပဲအဆင်ပြေနိုင်ပြီးကုန်စည်နှုန်းကျဆင်းဖို့မဖြစ်နိုင်ဘူးလို့လုပ်ငန်းရှင်တွေကသုံးသပ်ပြောပါတယ်ဒီသတင်းကိုဇွဲသိပေးပို့ထားပါတယ်ရှင်နိုင်ငံသားငွေလဲလှယ်နှုန်းနဲ့ကုန်စည်နှုန်းတက်မှုကိုထိန်းချုပ်ဖို့အတွက်စစ်ကောင်စီကဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုသူတာဝန်ယူထားတဲ့နိုင်ငံသားငွေကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုနဲ့ဆိုင်တဲ့ကော်မတီတို့ကနေအဂတိလိုက်စားမှုနဲ့ယာတုကနေဖယ်ရှားခဲ့ပြီးနေအကျယ်ကျုံးနဲ့ဖမ်းဆီးစစ်ဆေးနေပါတယ်နိုင်ငံသားတုံးငွေကြီးကြပ်မှုကော်မတီကိုစစ်ကောင်စီကစက်တင်ဘာ18ရက်မှာအသစ်ပြန်လည်ဖွဲ့စည်းခဲ့ပြီးဗိုလ်ချုပ်ကြီးမြထွန်းဦးကိုဥက္ကဋ္ဌနေရာခန့်အပ်လိုက်ပါတယ်အခုလိုစစ်ကောင်စီကနိုင်ငံသားငွေဈေးကွက်ထိန်းချုပ်ဖို့ကြိုးပမ်းနေတာကရေတိုမှသာအဆင်ပြေနိုင်ပေမဲ့ကုန်စည်နှုန်းကျဆင်းမှုကမဖြစ်နိုင်ဘူးလို့လုပ်ငန်းရှင်တယောက်ကသုံးသပ်ပြောပါရယ်။မူရင်းအတန်အစားထုတ်ဖတ်ထားပါရယ်။ဒေါ်လာဈေးကဒီလိုနည်းနဲ့လုပ်ရင်ကျမလားဆိုတော့လောလောဆယ်ရေတိုအနေနဲ့ရတာပေါ့နော်။လက်သလုံးမှာဖမ်းတာစီးတာတွေရှိလာလို့သာအယောင်းဝယ်ရက်သွားတဲ့အချိန်တွေကြောင့်ဒေါ်လာဈေးကျတယ်လို့ဖြစ်သွားတာ။ဒါပေမဲ့လည်းဈေးကျလို့ဥပမာသူတို့ပြောတဲ့ဈေး3400ဆိုတကယ်မြေပြင်မှာ3400နဲ့ဝယ်လို့မရပါဘူး။3400နဲ့ဝယ်လို့မရလို့3900 3800ပြီးမယ်ဆိုရင်လည်းဝယ်လို့မရဘူးဘာလို့လဲဆိုတော့ရောင်းရင်ဝယ်ရင်အသွင်ယူဖန်ဆီးတာတွေလည်းရှိနေတော့အတော်လေးကိုဒီဘက်မှာဈေးကွက်ရက်သွားတယ်ရက်သွားတဲ့အတွက်ဈေးကကျတာဖြစ်သွားတယ်တကယ်ဒီလိုပုံစံမဖြစ်နိုင်ဘူးတစ်ဖက်မှာကုန်စည်နှုန်းနဲ့ပြန်ကြည့်ရင်အယောင်းဝယ်ရက်သွားတဲ့အတွက်ကျွန်တော်တို့နိုင်ငံက import ကိုအဓိကလောက်တာဖြစ်တဲ့အတွက်လိုအပ်တဲ့ကုန်စည်တွေကိုပြည်တွင်းထဲကိုရောင်းမလာတဲ့အခါဒီကုန်စည်နှုန်းကြီးလာတဲ့အနေအထားတစ်ခုရှိတာပေါ့ငွေဈေးကဘာကြောင့်ကျသွားလဲဆိုရင်သူတို့ကကိုယ့်လူအချင်းချင်းကိုထိရောက်စွာအရေးယူတယ်ဆိုတဲ့ပုံစံလုံးနေတာပေါ့လုံးနေတာကတကယ်ရောထိရောက်လားဆိုတော့လူတွေကကြောက်ပြီးအယောင်းဝယ်မလုပ်တော့တာပါမလုပ်တဲ့အခါရှိရာလေးနဲ့ငြိမ်နေမိနေလိုက်တဲ့အခါမှာပြည်တွင်းမှာလိုအပ်နေတဲ့အရေးပေါ်ကုန်စည်တွေစေဝါကိစ္စတွေပြည်တွင်းထဲကိုပစ္စည်းရှပမှုတွေကုန်စည်နှုန်းကြီးမှုတွေစိုးလာတဲ့အနေအထားပဲရှိလာနိုင်ပါတယ်လက်တလုံးအဖမ်းဆီးအစ်စ်ဆေးတွေကြောင့်နိုင်ငံသားငွေလဲလှယ်နှုန်းကအနည်းငယ်ကျဆင်းနေပေမဲ့ကုန်စည်နှုန်းကိုထိန်းချုပ်နိုင်တဲ့အနေအထားမှရှိမနေဘူးလို့လုပ်ငန်းရှင်တွေကသုံးသပ်ပါတယ်။စက်တင်ဘာလ21ရက်နေ့နိုင်ငံသားငွေကြေးလဲလှယ်နှုန်းကအမေရိကန်ဒေါ်လာကိုပြင်ပမှငွေကျပ်3400ကျော်ပေါက်ဈေးရှိခဲ့ပြီးဈေးနှုန်းတစ်ခုသာရှိပေမဲ့ပြင်ပမှအယောင်းဝယ်တွေရထားရတယ်လို့ငွေလဲလှယ်ကိုင်သူတွေစီကသိရပါတယ်။ဒါအပြင်စစ်ကောင်စီလက်အောက်ခံဘိုးဘန်ကနေနိုင်ငံသားငွေကို import export ကုမ္ပဏီတွေစီတိုက်ရိုက်ရောင်းခွင့်မပြုတော့ဘဲဘန်ကနေတဆင့်သာဘိုးဘန်တက်မှတ်ဈေးနဲ့ရောင်းချဖို့ညွှန်ကြားလိုက်တာကြောင့်လက်တလုံးမှအယောင်းဝယ်ရက်နေတယ်လို့ဒေါ်လာအယောင်းဝယ်လုပ်သူတယောက်ကပြောပါတယ်ဘိုးရက်ကမှရောင်းကျင်တော့နေတဲ့မျိုးရောင်းခွင့်မပေးဘူးအမားတို့ဒီဘန်ရောင်းကျင်ဘန်ကိုပဲရောင်းရမယ်ကျော်တော့အမားကလည်းစီဗီဘန်ကိုပြီးတဲ့ခါကျအမားတို့ရဲ့ပတ်စံငါတဲ့စင်စံတော်ကမြန်မာရဲ့အဲဒီ online matching rate ဆိုတာက1900ကျော်ကျော်လောက်ရှိတယ်။အဲဒီ range နဲ့အမားတို့ရဲ့ပတ်စံကမရဘူးတဲ့။အဲဒီ import ကုမ္ပဏီတွေပဲရတာ။အဲဒါကိုရောင်းရင်1100ကျော် range နဲ့ပဲရမယ်တဲ့။1100နဲ့ရတော့မယူချင်ဘူးလေ။ပြောမှဆိုရင်1900လောက်နဲ့ရတယ်ဆိုတော့နည်းနည်းတော်သေးတယ်။1100ကျတော့အရင်ကွာလုံးနဲ့လေ။အဆင်မပြေဘူး။ရောင်းဖို့ပြောချင်တာဥပဒေတွေကမျိုးမျိုးထုတ်ပြီးတော့ဟိုအားလုံးကဘာမှလုပ်လို့မရတော့ဘူး။တန်းနေမှာပဲလုံးပင်ရှိအပြင်မှာဘာလုံးမလုပ်လို့မရတော့အမားတို့အကောင့်ကနေတစ်ခုခုရွှေ့မယ်ဆိုရင်ဘန်ကမှပဲလုံးခွင့်ရှိတယ်ဘန်ကအမားတို့ကအကြောင်းကြားပြီးတော့လုံးခွင့်ရှိတယ်အမားတို့အကောင့်ကနေပြီးတော့ကိုယ်သဘောနဲ့ကိုဘာမှထုတ်လို့မရဘူးယူရဲဆိုလား
အရင်တော့အတိုင်းခွန်ဒီမားကတ်ကြီးဆိုရင်ကြီးဆိုမှာပေါ့လေအဲဒီအောက်ဆိုင်ကနေလောက်တဲ့ဥစ္စာဒါပေမဲ့ဒါတွေလည်းလောလောဆယ်မှာတော့အပန်းစီဒါများနေတဲ့အခါကျတော့ဒီမှာသူတို့မှာတော့အပြောင်းလဲတွေအများကြီးဖြစ်နေတော့ဘယ်သူမှတော့ရေးရဲမလုပ်ရဲသေးဘူးပေါ့လေဒေါ်လာစင်းမြင့်တက်လို့နိုင်ငံငွေဈေးကစားရဲဆိုပြီးပြည်တွင်းမှာနိုင်ငံငွေလဲလှယ်ခွင့်ရလိုင်စင်ရကုမ္ပဏီမန်နီချိန်ချာ123ခုကိုစက်တင်ဘာလ19ရက်ကစစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကနေလုပ်ငန်းလုပ်ကိုင်ခွင့်လိုင်စင်တွေပိတ်သိမ်းခဲ့ပါတယ်။အစ်စ်ပြန်လည်ဖွဲ့စည်းလိုက်တဲ့နိုင်ငံသားငွေကြီးကြပ်မှုကော်မတီမှာဗိုလ်ချုပ်ကြီးမြထွန်းဦးကိုဥက္ကဋ္ဌနေရာထားပြီးစီမံဘဏ္ဍာဝန်ကြီးဦးဝင်းရှိန်စစ်ကောင်စီဥက္ကဋ္ဌအကြံပေးဒုတိယဗိုလ်ချုပ်ကြီးညိုစောစီဝါကုတန်းဝင်ကြီးဦးအောင်နိုင်ဦးဗိုလ်ဘဏ်ဥက္ကဋ္ဌဒေါ်တန်တန်းဆွေရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံသားစီဝါဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာကန်စော်တို့နဲ့ဖွဲ့စည်းခဲ့တာပါကော်မတီရဲ့တာဝန်တွေကတော့နိုင်ငံအတွင်းမှာရှိတဲ့ရင်းနှီးမြှုပ်နှံမှုနဲ့ကွန်ထရိုးလုပ်မှုလုပ်ငန်း၊လုပ်ငန်းသုံးရှင်ရန်နေရာတွေနဲ့ကွန်ထရိုးလုပ်မှုအတွက်လိုအပ်တဲ့အသုံးဆောင်တွေနဲ့ကုန်ချမ်းပစ္စည်းတွေတင်သွင်းရမှာလိုအပ်တဲ့နိုင်ငံသားငွေကိုစီစစ်ခွင့်ပြုပေးရပါတယ်။ဒါအပြင်73စီစေဝါ73စီဓာတ်မြေဩဇာပုသက်စေလုပ်ငန်းနဲ့ပြည်တွင်းမှာဝယ်ယူလို့မရတဲ့တိဆောက်ရေးလုပ်ငန်းသုံးပစ္စည်းတွေကိုဝယ်ယူတင်သွင်းရမှာလိုအပ်တဲ့နိုင်ငံသားငွေကိုစီစစ်ခွင့်ပြုပေးရတာဖြစ်ပါတယ်။ကျွန်တော်ဇွဲသစ်ပါအိန္ဒိယနိုင်ငံမှာမက်ပယ်လိုအပ်ချက်မြင့်မားပြီးမြန်မာပြည်ကမက်ပယ်အဝေလိုက်တာကြောင့်မက်ပယ်စင်းနှုံးကအမြင့်ဆုံးကိုရောက်နေပြီလို့ပယ်ရောင်းဝယ်ရေးကုန်စည်တိုင်တွေကပြောပါရယ်ဘီယက်နောင်ကုန်စည်တိုင်စင်းနှုံးတွေအရမက်ပယ်ဈေးဟာစက်တင်ဘာလအစကတည်င်းကို 9,800 ကျပ်ရှိရာကနေစက်တင်ဘာလ21ရက်နေ့မှာတည်င်းကိုကျပ် 18,800 အထိရှိလာပြီးသုံးပတ်အတွင်းတည်င်းကိုကျပ် 9,800 အထိမြင့်တက်လာပါရယ်အိန္ဒိယနိုင်ငံမှာအရင်နှစ်ကထက်ပဲမျိုးစုံစိုက်ဧက900ကိုင်နှုန်းကျော်ရော့ချနေတဲ့အပြင်အယ်နီညိုရာသီဥတုကြောင့်အထက်နှုန်းနည်းနေတဲ့အတွက်မက်ပဲလိုအပ်ချက်မြင့်မားပြီးမြန်မာပြည်ရဲ့မက်ပဲကိုအဝယ်များလာတဲ့အတွက်ပြည်တွင်းမက်ပဲဈေးနှုန်းမြင့်တက်လာရတာဖြစ်တယ်လို့မက်ပဲရောင်းဝယ်တဲ့ကုန်သည်တဦးကပြောပါရယ်အိန္ဒိယနိုင်ငံနဲ့ကနေဒါနိုင်ငံတို့ရဲ့ပြဿနာတွေကြောင့်ကနေဒါကအိန္ဒိယကိုမက်ပယ်တင်ပို့ဖို့အခြေအနေမရှိနိုင်တော့တဲ့အတွက်မက်ပယ်ဈေးကအခုထက်ပိုမြင့်နိုင်တယ်လို့လဲဆိုပါတယ်။အိန္ဒိယအစိုးရဟာမြန်မာနိုင်ငံကမက်ပယ်နဲ့ပဲစင်းငုံလွတ်လွတ်လပ်လပ်တင်သွင်းခွင့်ကိုလာမယ့်2024မတ်လ31ရက်နေ့အထိခွင့်ပြုထားပြီးမြန်မာနိုင်ငံကပဲတင်သွင်းရမှာလဲအခွင့်ကင်းလို့ခွင့်ပေးထားပါတယ်။မပယ်ကိုပဲခူးတိုင်းနဲ့ AR တိုင်းတို့မှာအများဆုံးစိုက်ပျိုးကြပြီးမြန်မာနိုင်ငံအလဲပိုင်းစကိုင်းတိုင်းမှာလည်းမိုးသီးနှံအဖြစ်စိုက်ပျိုးကြပါရရှင်စက်တင်ဘာလ21ရက်နေ့ကစလို့ချင်းတွင်းမြကန်နဘေးကမြို့ရွာတွေမှာမြစ်ကြောင်တိုင်းမျိုးပပြီးသေဆုံးနေတဲ့ရုပ်အလောင်းတွေမျိုးပလာတာကိုကံပေးဝဲရနေထိုင်သူတွေကမကြာခဏတွေ့နေရတယ်လို့ဒေသခံတွေစီကနေသိရပါတယ်အဲ့ဒီရုပ်လောင်းတွေဟာစက်တင်ဘာလ19ရက်နေ့ကနစ်မြုပ်ခဲ့တဲ့စစ်တင်မောကသေဆုံးတဲ့ရုပ်လောင်းတွေဖြစ်တယ်လို့မျက်မြင်တွေကပြောပါတယ်။21ရက်နေ့ကစပြီးအလောင်းတွေမျောနေတာတွေ့ရပြီးအဲ့ဒီနေ့တရက်ထဲ10လောင်းလောက်ရှိကညဘက်တွေလည်းမျောနေတာကြောင့်မထွက်ရဲကြောင်းအလောင်းတွေကအမျိုးသမီးတွေရောအမျိုးသားတွေရောစစ်သားတွေရောပါကြောင်းချင်းတွင်းမြက်ကန်အနီးမင်းကင်းမြို့နယ်မှာနေထိုင်သူအမျိုးသားတဦးကပြောပါတယ်။နစ်မြုပ်သွားတဲ့ဖလက်တင်မောပေါ်မှာလူဦးရေ100လောက်ထိသေဆုံးနိုင်ပြီးလူမမြင်အောင်တင်မောဝန်ကောင်းတွေကနေစီးလာကြတဲ့သေဆုံးခဲ့တဲ့မိသားစုဝင်တွေကလည်းဝန်ထဲကျောင်းတော်မပြောရတဲ့အပြင်စစ်တပ်ကဖုံးဖိထားတာကိုပြောမိရင်မိသားစုအန္တရာယ်ရှိလာနိုင်တဲ့အပြင်သေဆုံးတဲ့မိသားစုတွေကစစ်တပ်နဲ့မကင်းရမကင်းကျောင်းတွေမို့သေဆုံးကြောင်းမပြောရတာလို့ဒေသရင်းတွန်လှန်ရေးတပ်ဖွဲ့ဝင်တယောက်ကပြောပါတယ်စစ်ကောင်စီဘက်ကတော့တေဆုံးသူစီရင်ကိုစစ်ကောင်စီတပ်ဖွဲ့ဝင်3ဦး၊ကုမ္ပဏီဝန်ထမ်း3ဦး၊အရက်သား6ဦး၊စစ်စုပေါင်း12ဦးတေဆုံးခဲ့တယ်လို့ထုတ်ပြန်ထားပါတယ်ရှင်။ DPP ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။